မ္မနိုင်ငံမှာကြည်လီစစ်ကြုံပညာရေးနှစ်ပေါင်း80ကျော်သူတို့အုပ်ချုပ်ခဲ့တာခလေးတွေတဏီကုံတဏီကန်းကြောင်းတက်ရတယ်ဟာနှစ်ဖူးတွေပွန်းဒူးတွေပွန်းဟောဒူးတွေပွန်းတရောင်တွေပွန်းခံမိတဏီကုံစာကြက်ရတယ်ခလေးတွေတနာစရာကောင်းအဲ့ဒါစာမွေးမွေးမအောင်ကြမိဘတွေကဖိအားတွေပေးခလေးတွေကစိတ်တက်တွေကြအစိတ်တွေတောက်သေးဇွဲကျူးတွေချသေးတယ်အစိုးရမကောင်းဆရာဆရာမအနိုင်ကျင့်စာမွေးမဲမအောင်တော့မိဘကစူးဂျားတဲ့ကခလေးကစူးဂျားကဘူးခါဖြစ်ပြီးဇွဲကျိုးကြီးစိတ်တည်ရေတဲ့ခုံချသေးဇွဲကျိုးချသေးအစိတ်ကြောက်အစိတ်တောက်သေးရန်နံစီတောက်သေးအဲ့လိုခလေးတွေတစ်နှစ်တစ်နှစ်အများကြီးမြန်မာပြည်မှာဆယ်တန်းကစားထွက်ဓာရီကမဖြစ်တဲ့အရာတွေအိုးတဲ့မြန်မာနိုင်ငံမှာအဲ့ဒီလိုစ조사ပန်းစားနဲ့စာရီနှင်ကန်ခွကြက်ပြီးဘယ်နေရာမှာဗာမြန်အလုံးရသွားလို့တော့ဘယ်နေရာဘာမှအလုံးမရဒါကြောင့်ပြောချင်တာကဒီစစ်အာဏာရှင်တွေအုပ်ချုပ်ခဲ့တဲ့တတန်းကာလမှာကလေးတွေចောင်းသားတွေပင်မန်းနေပိုးပင်မန်းနှစ်ဆပိုးပင်မန်းနေမိသားစုကဘာမှတော့ခိုင်းလို့မရစာအုပ်နဲ့မျက်နှာနဲ့မခွာရနှစ်ဆပိုးပင်မန်းနေပင်မန်းပြီးတော့ဘယ်နေရာမှာအသုံးကျလဲဆိုဘယ်နေရာမှာအသုံးမကျအခုလည်းပဲဦးဇင်းတို့ဒါနှစ်ပေါင်း80ကျော်အုပ်ချုပ်ခဲ့တာတော့မှဘယ်နေရာမှာအသုံးမကျတဲ့ပညာရေးကိုအခု4လ3လအုပ်ချုပ်တယ်အဲ့တို့ရဲ့လက်ထက်မှာဦးဇင်းတို့ပညာပြန်သင်မယ်ဆိုစဉ်းစားကြည့်ဒီနှစ်ပေါင်း80ကျော်အုပ်ချုပ်ခဲ့လို့တော့ပညာရေးကဘယ်နေရာမှာမှသွားသုံးစားလို့မရတာဘူးအခုဒီ2021မှာပြန်အုပ်ချုပ်ပြီးအတင်းကြောင်းပြန်တက်ခိုင်းတယ်အဲ့ဒီ2021မှာတက္ကသိုလ်စာမမွဲပဲဖြစ်ဖြစ်ဆယ်တန်းစာမွေးပဲဖြစ်ဖြစ်ဘာပဲအောင်ဘာလုပ်လို့ရမှာဘာမှလုပ်လို့မရဘူးသူတို့တွေကပြီးတော့ပညာတက်စေလိုတဲ့ဆန္ဒနဲ့ကြောက်မြန်တက်ခိုင်းတာမဟုတ်ဘူးကဘာကြီးကိုလိန်ညာချင်တာဓာတ်ပုံတွေရိုက်မယ်ကြောက်မြန်တက်မယ်ဩစစ်ကောင်စီရဲ့လက်အောက်မှာမြန်မာနိုင်ငံဟာတင်းကြိမ်အေးချမ်းနေပြီခလေးတွေတောင်မှပျော်ပျော်ပါပါနဲ့ကြောက်ပြန်တတ်နေကြပြီမုတ်လီစားနေကြပြီကစားနေကြပြီစာရီတင်နေကြပြီအဲ့လိုလိန်ညာလှက်ပတ်မှုတွေကိုကဘာကြီးကိုပြခြင်းလို့ဓာတ်ပုံရိုက်ခြင်းလို့ဒါအသုံးချတာသူတို့ဟာဘယ်တော့မှစေတနာမရှိခဲ့ဘူးမြန်မာပြည်သူတွေပေါ့မြန်မာပြည်သူလူတို့ပေါ့ဘယ်တော့မှစေတနာမရှိခဲ့ဘူးသူတို့မိသားစုပေါ်စေတနာရှိတယ်သူတို့ ਨੇ ပေါင်းစားတဲ့ခရိုဒီတွေပေါ်စေတနာရှိတယ်ဒါပဲသူတို့ကလွှဲရင်ဘသူ့ပေါ်မှာသူတို့စေတနာမရှိဘူးသူတို့ကလွှဲရင်သူတို့သားသမီးတွေကလွှဲရင်ဘသူ့တွေကိုမှသူတို့ပညာမတက်စေခြင်းသူတို့ဒီသားနံပါတ်1သူတို့ဒီသားနံပါတ်2သူတို့ဒီသားနံပါတ်3အဲ့လိုနဲ့ဦးဇင်းတို့မြန်မာနိုင်ငံတော်ကြီးကိုဖျက်ဆီးလာခဲ့တာမြန်မာနိုင်ငံကြီးကအရန်ကိုပျက်စီးနေတော့တာဒါကြောင့်ဦးဇင်းတို့ပြောချင်တာကစစ်ကောင်စီအတုံးချခံတတ်တတ်နဲ့ဒီစစ်ကောင်စီရဲ့လက်အောက်မှာကြောင်းသွားတက်ပါလားခလေးတွေကတော့ဘာမှမသိဘူးမိဘတွေကလွှတ်ရင်တော့ခလေးတွေကသွားမှာပဲကဲမိဘတွေကခလေးတွေကြောင်းသွားတက်ဆိုခလေးတွေကတက်မှာပဲကလေးဆိုတဲ့သဘာဝကဘာမှသူတို့သိတာမဟုတ်ဘာခံစားချက်မှရှိတာမဟုတ်ကြောင်းရောင်မြုပ်တွေစားမယ်ဆော့မယ်ဒါကလေးသဘာဝအဲ့ဒါတွေကိုစစ်ကောင်စီကဓာတ်ပုံတွေရိုက်ခိုင်းမယ်ကဘာကြီးကိုချပြတ်မယ်ဒါကြောင့်ပြည်သူတွေကြောင်းလွတ်လိုက်တဲ့ပြည်သူတွေရဲ့ရင်သွေးလေးတွေကိုစစ်ကောင်စီကဓာတ်ပုံရိုက်ပြီးအသုံးချသွားမှာအသုံးချသွားအရင်ဦးဇေတို့နစ်နာတယ်ပေါ့နော်ပြီးတော့နောက်တစ်ခုက
ဥစဉ်တို့ဘန်နေအကြောင်းနည်းနည်းပြောပြချင်တယ်ဒီကနေ့ဥစဉ်တို့ဘောဗံဒုတိယဥက္ကရာဝင်းတော်ကပြောတယ်ပေါ့လေအဲ့ဒီဘောဗံဒုတိယဥက္ကရာဆိုတာစစ်ကောင်စီကခန့်အပ်ထားတဲ့လူတွေအဲ့ဒီဘောဗံဒုတိယဥက္ကရာဝင်းတော်စစ်ကောင်စီခန့်အပ်ထားတဲ့လူကဒီနေ့ဗာပြောလဲဆိုရင်ဥစဉ်တို့ဗန်များမှာဗန်နေမှာအနှံထားတဲ့ငွေတွေလုံးဝမဆုံးရှုံးပါဘူးတဲ့ဗန်နေမှာအနှံထားတဲ့ငွေတွေပြည်သူတွေအနေနဲ့ဆုံးရှုံးစရာမရှိပါဘူးစိတ်မပူပါနဲ့လို့ဒါပြောတယ်ပေါ့စစ်ကောင်စီကအဲ့ဒီလိုပြောလာတဲ့ဆိုရင်ဒါပြည်သူတွေကတက်လွဲမှတ်ရမယ်စစ်ကောင်စီကမဟုတ်ဘူးဆိုရင်ဟုတ်တယ်ဟုတ်တယ်ဆိုရင်မဟုတ်ဘူးအခုလည်းပဲဦးဇင်းတို့မေလ9ရက်နေ့မှာစစ်ကောင်စီရဲ့ခန့်အပ်ထားတဲ့ဘောဗံဒုတိယဥက္ကရာဝင်းတော်ကဦးဇင်းမီးပြတ်သွားတယ်เนาะဦးဇင်းတို့ရှင်မှာမီးပြတ်သွားတယ်အဲ့ဒီစစ်ကောင်စီကခန့်အပ်ထားတဲ့ဘောဗံဒုတိယဥက္ကရာဝင်းတော်ကဒါဦးဇင်းတို့ဒီစတိလင်္ကာနိုင်ငံမှာเนาะအခုပဲကြည့်လိုက်အဲ့ဒါမီးပြတ်တာတမိနစ်တောင်မကြာဘူးစက္ကန့်ပိုင်းလေးပဲကြာတဲ့မီးပြတ်တာမီးခဏခဏပြတ်တယ်စက္ကန့်ပိုင်းလေးပဲကြာတယ်ပြန်လာတယ်မီးအပြတ်မခံဘူးအဲ့ဒီဘောဗန်ဒုရယောကရဝင်းတော်ကပြည်သူတွေအနှံထားတဲ့ဗန်ကားပတ်စံတွေလုံးဝဆုံးရှုံးစရာမရှိဘူးလို့ဒါဒီကနေ့ပြောခဲ့တယ်ပေါ့နော်တချို့ကလည်းဦးစင်းကိုမေးကြတယ်ဒီဗန်တွေမှာအပ်ထားတဲ့ပတ်စံတွေထုတ်တင်လားမထုတ်တင်ဘူးလားဗန်တွေပြိုလဲနိုင်လားဆိုပြီးမေးကြတယ်ဗန်တွေပြိုလဲနိုင်ပါတယ်မိမိတို့ပြည်သူတွေရဲ့ပတ်စံတွေလည်းပဲရရင်ရသလိုထုတ်တင်ပါတယ်ဘာလို့ဗန်နေပြိုလဲနိုင်လဲဆိုရင်ဦးဇင်းတို့နံပါတ်1ဗန်နေကအလုံးမလုံးတော့တော့မီးပြတ်တယ်ခဏပဲเนาะတို့လားနံပါတ်1ဗန်နေကအလုံးမလုံးတော့အဲ့ဒီဗန်ဝန်ထမ်းတွေအကုန်လုံးစီရီယန်လောက်ကုန်ကြတဲ့အတွက်ကြောင့်ဗန်နေမှာအလုံးမလုံးနိုင်ကြတော့အလုံးမလုံးတဲ့အတွက်ကြောင့်ဗန်နေမှာပတ်စံမရတော့ဒါနံပါတ်1ဦးဇင်းနံပါတ်2ကကြတော့ဒီလိုအချိန်မှာဗန်ထဲကိုပတ်စံထည့်တဲ့လူဘယ်သူမှမရှိတော့ဗန်ထဲကပတ်စံထုတ်တဲ့လူပဲရှိတယ်ဗန်ထဲကိုပတ်စံထည့်တဲ့လူမရှိဘူးအဲ့ဒီအတွက်ကြောင့်ဗန်ထဲကပတ်စံအထုတ်ပဲရှိတယ်အဝေးမရှိဘူးအဲ့ဒါကနံပါတ်1အချက်ပြီးတော့နံပါတ်3အချက်ကပြည်သူလူထုကတနေ့တနေ့အဲ့ဒီဗန်ထဲကပတ်စံနေကိုထုတ်လာခဲ့မယ်ထုတ်လာခဲ့မယ်ဆိုရင်ဗန်နေမှာပတ်စံမရှိဘူးအဲ့ဒီပတ်စံမရှိတဲ့အတွက်ကြောင့်သူတို့ဟာပြည်သူလူထုကိုပတ်စံထုတ်ပေးနိုင်မှုဘယ်ကပတ်စံတွေခြာရမလဲဆိုရင်ဦးဇင်းတို့ဘ ਹੁ ဗန်ကပတ်စံတွေခြေရမယ်ဘ ਹੁ ဗန်မှာဦးဇင်းတို့အယံငွေဆိုတာထားထားတယ်ပေါ့ဘ ਹੁ ဗန်မှာအယံငွေဆိုတာထားတာအဲ့ဒီရံွေကဘာလို့ထားတာလဲဆိုရင်မြန်မာနိုင်ငံထဲကဗန်နေဒါမှမဟုတ်ပြည်သူတွေတစ်ခုခုဖြစ်ခင်ကဲတင်မှုအတွက်ထားထားတဲ့ပတ်စံတွေပေါ့အရံွေပေါ့ဒါကြောင့်ဦးဇင်းတို့ပုဂ္ဂလိကဗန်နေကပတ်စံမရှိတော့ဘူးဆိုရင်ဘိုးဗန်ရှီကချီရမယ်အဲ့ဒီဘိုးဗန်ထဲကပတ်စံတွေကိုလည်းပဲစစ်ကောင်စီကဦးဇင်းတို့ဖေဗူအာရီလတည်းကတိမ့်ယူပလိုက်ပြီတိမ့်ယူပလိုက်ပြီဆိုတော့ဘိုးဘန်ထဲမှာလည်းပတ်စံမရှိတော့ပုဂ္ဂလိကဘန်ထဲမှာလည်းပတ်စံမရှိတော့ဒါဆိုရင်ပြည်သူတွေကိုပတ်စံဘယ်လိုထုတ်ပေးမလဲဆိုရင်ဘယ်လိုမှထုတ်ပေးလို့မရတော့တကယ်လို့ဦးဇင်းတို့ဒီအရေးကြီးမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့အဲ့ဒီဘိုးဘန်က IMF လို့ခေါ်တဲ့နိုင်ငံတကာဘန်နေကဘာဗန်နေမှာအကူညီတောင်းလို့ရတယ်ကျွန်တော်တို့မြန်မာနိုင်ငံကဘိုးဗန်ထဲမှာပတ်စံမရှိတော့တဲ့အတွက်ကြောင့်ပတ်စံဘလောက်ချေးပါဆိုပြီးအကူညီတောင်းလို့ရတယ်
အခုဥရောပသမဂ္ဂတို့အမေရိကန်တို့ကမြန်မာနိုင်ငံကိုငွေကြေးစည်းစိမ်မှုတွေစီးပွားရေးရောင်းဝယ်ဖောက်ကားမှုတွေပြီးတော့မြန်မာနိုင်ငံတွင်းကကုန်ပစ္စည်း export import တွေအားလုံးကိုပိတ်ချပလိုက်တဲ့အတွက်ကြောင့်ကမ္ဘာဘဏ်ကလည်းပတ်စံချီလို့မရအောင်နိုင်ငံတကာဘဏ်တွေကလည်းပတ်စံချီလို့မရတော့ဘသူစီကမှပတ်စံချီလို့မရတော့ဒါကြောင့်ပတ်စံချီလို့မရတော့တဲ့အတွက်ကြောင့်ဒီဘိုးဘဏ်မှာလုံးဝပတ်စံမရှိတော့ဘိုးဘဏ်မှာပတ်စံမရှိရင်ပုဂ္ဂလိကဘဏ်ကလည်းအဲ့ဒီဘကိုးဘဏ်ကြီးကချီလို့မရဒါကြောင့်ပုဂ္ဂလိကဘဏ်ထဲမှာပြည်သူတွေကနေ့စဉ်နေ့တိုင်းပတ်စံတွေထုတ်နေခဲ့မယ်ဆိုရင်ပတ်စံတွေကုန်သွားရင်အဲ့ဒီဘဏ်တွေပြိုလဲပြီပဲပြိုလဲပြီပဲသူတို့မှာပတ်စံမှာမရှိတော့တာဘာနဲ့လဲပတ်မလဲသူတို့မှာစီးပွားရေးတွေရှိတယ်တက်လုပ်ငန်းတွေရှိတယ်ပို့ဆောင်ရေးလုပ်ငန်းတွေရှိတယ်ရွှေလုပ်ငန်းတွေရှိတယ်ကြောက်လုပ်ငန်းတွေရှိတယ်အဲ့ဒီလုပ်ငန်းတွေကလည်းအခုစီရီယန်တွေကြောက်လုပ်ငန်းတွေကလုံးဝမလုပ်နိုင်တာမလုပ်နိုင်တဲ့အတွက်ကြောင့်သူတို့ဘဏ်ထဲမှာရှိတဲ့ပတ်စံကလည်းပြည်သူတွေထုတ်ပလိုက်တာကုန်သွားပြီလုပ်ငန်းတွေကလည်းပဲမလဲပတ်တဲ့အတွက်ကြောင့်ပတ်စံကလည်းဘယ်ကမှရစရာမရှိဘူးဆိုရင်ဒါဆိုရင်ကျင်းတွေပေါ့ရှုံးပြီကျင်းတွေပေါ့ဒါကပုဂ္ဂလိကဘဏ်မှာပတ်စံအပ်ထားတဲ့လူတွေကိုပြောတာအစိုးရဘဏ်မှာပတ်စံအပ်ထားတယ်ဆိုရင်တော့ဦးဇင်းတို့မဆုံးရှုံးနိုင်ဘူးဘာကြောင့်လဲဆိုရင်အစိုးရဘဏ်ဆိုတာကဒေဝါလီခံတယ်ဆိုတာမရှိဘူးလေအစိုးရဘဏ်ကဒေဝါလီခံတယ်ဆိုတာမရှိဘူးမရှိတဲ့တော့ကြောင့်မလို့ဦးဇင်းတို့အစိုးရဘဏ်မှာပတ်စံအပ်ထားတဲ့လူကဆုံးရှုံးမှာမကြောက်ရအောင်ပုဂ္ဂလိကဘဏ်ဒီမှာပတ်စံအပ်ထားတဲ့လူတွေကဒီပုဂ္ဂလိကဘဏ်ဒီဒေဝါလီခံသွားမယ်ပုဂ္ဂလိကဘဏ်ဒီပြိုလဲသွားမယ်ဆိုရင်အဲ့ဒါပြည်သူတွေအပ်ထားတဲ့ပတ်စံသိန်း100 200 1000 2000 1000 2000 အကုန်ရှုံးပြီပဲအကုန်ရှုံးပြီဒါကြောင့်ဘဏ်ဒီပြိုလဲနိုင်လားမပြိုလဲနိုင်ဘူးလားဆိုရင်ပြိုလဲနိုင်တယ်နောက်ထပ်2လလောက်သာပြည်သူတွေကပတ်စံတွေဝိုင်းထုတ်နေမယ်ဒီစီရီယန်သမားတွေကလည်းအလုံးမလုံဘူးဘဏ်တွေလည်းပဲဆက်ပြီးတော့အလုံးမလုံနိုင်ဘူးဆိုရင်ကျိသေးတယ်အဲ့ဒီဘဏ်တွေပြိုလဲပြီအဲ့ဒီဘဏ်ပုဂ္ဂလိကဘဏ်တွေမှာအပ်ထားတဲ့ပတ်စံတွေအလုံးဆုံးရှုံးပြီပေါ့အဲတော့ဘဏ်တွေပြိုလဲနိုင်လားဆိုရင်နောက်ထပ်2လလောက်သာပြည်သူဒီကပတ်စံတွေဝိုင်းထုတ်နေမှဆိုရင်လုံးဝအချင်းဒီပေါက်ပြိုလဲနိုင်တယ်။ဘဏ်ဒီမှာပတ်စံမရှိတော့ဘူး။သူတို့မှာဘယ်ရမှာခြေဖို့အတွက်ပတ်စံလည်းမရှိဘူး။စစ်ကောင်စီကိုယ်တိုင်ကလည်းပတ်စံမရှိဘူး။အခုစစ်ကောင်စီကိုယ်တိုင်ကလည်းပဲဦးဇင်းတို့ပင်စင်စားတွေကိုလည်းပတ်စံမပေးနိုင်ဘူး။တက်ကြီးရွယ်ဦးတွေကိုလည်းပတ်စံမပေးနိုင်ဘူး။ကိုယ်ဝန်ဆောင်မိဘတွေကိုလည်းပတ်စံမပေးနိုင်ဘူး။